မြစ်တာရေလောင်းတမန်စီမံကိန်းနဲ့ပတ်သက်ပြီးလာမယ့်ဘဏ္ဍာနှစ်အတွက်ဘတ်ဂျက်တောင်းခံမှုဟာဘဏ္ဍာရေးစည်းကမ်းနဲ့မကိုက်ညီပဲနောက်ကျောင်းပြန်တောင်းခံလာတာကြောင့်ညှင်းပယ်တင်တယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါခင်ဆန်းလိုင်ကဆွေးနွေးခဲ့ပါတယ်။စက်တင်ဘာလ3ရက်နေ့မှာပြုလုပ်တဲ့ပြည်ထောင်စုလွှတ်တော်မှာ 2018-2019 ခုနှစ်အမျိုးသားစီမံကိန်းဥပဒေကျမ်းနဲ့ဘဏ္ဍာငွေအရာအသုံးဆိုင်ရာဥပဒေကျမ်းတို့ရဲ့မူနဲ့အခြေခံသဘောများစီမံကိန်းလုပ်ငန်းရငွေ၃ငွေတွေနဲ့ပတ်သက်လို့ဆွေးနွေးရမှာမြစ်တာရေလောင်းတမန်စီမံကိန်းနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်နှစ်ဦးကဆွေးနွေးခဲ့တာဖြစ်ပါတယ်။2002ခုနှစ်မှာလုပ်ငန်းစတင်ပြီးလက်ရှိမှာ93ရာခိုင်နှုန်းကျော်သာပြီးစီးသေးတဲ့အဲ့ဒီစီမံကိန်းနဲ့ပတ်သက်လို့ပလဲမဲဆန္ဒနယ်ကဒေါခင်ဆန်းလိုင်ကဆွေးနွေးရမှာစီမံကိန်းရဲ့မူလခန့်မှန်းတန်မှုမှာကျပ်ငွေ25ဘီလီယံဖြစ်ပြီးလက်ရှိမှာကျပ်304ဘီလီယံအထိတိုးမြင့်ရထားရုံသာမကစီမံကိန်းလုပ်ငန်းတွေကိုလွှတ်တော်ခွင့်ပြုချက်မရရှိပဲကြိုတင်ဆောင်ရွက်ထားတာတွေတွေ့ရှိရတယ်လို့ဆွေးနွေးခဲ့ပါတယ်။ဆက်လက်ပြီးအခုတင်ပြတောင်းခံလာတဲ့14.3 ဘီလီယံမှာဘတ်ဂျက်ခွင့်မပြုခင်လုပ်ငန်းတွေကြိုတင်အနှံဆောင်ရွက်စေခဲ့တဲ့အတွက်ပြင်ပကုမ္ပဏီ20ခုရဲ့စိုက်ထုတ်ငွေအများစုပါဝင်နေတာကိုတွေ့ရတယ်လို့ဒေါခင်ဆန်းလိုင်ကပြောပါရယ်မြန်မာနိုင်ငံရဲ့ဘဏ္ဍာရေးစီးမြင်35မြင်းဆောင်2019အရာအသုံးစရိတ်အတွက်လုံလောက်တဲ့ရောင်းမငွေကိုရထားဖြစ်ရမယ်လို့ပါရှိတဲ့အတွက်လွှတ်တော်ရဲ့ခွင့်ပြုချက်ရရှိပြီးဘဏ္ဍာငွေအရာအသုံးဥပဒေနဲ့အတည်ပြုပြဋ္ဌာန်းပြီးမှသာသုံးစွဲခွင့်ရှိကြောင်းအဲ့ဒီဘဏ္ဍာရေးစည်းကမ်းကိုဖောက်ပြပြီးသုံးဆွဲထားတာတွေကိုပြည်အောင်စုလွှတ်တော်ကနေခွင့်ပြုဖို့မတင်ဘူးလို့ဒေါခင်ဆန်းလိုင်ကပြောပါရယ်။ညီကြီးမကြီးဌာနညီကြီးဦးစည်းဌာနအဖွဲ့အစည်းအမှဒီဘဏ္ဍာရေးစည်းမြင်စည်းကမ်းကိုကျော်လွန်ဖောက်ပြပြီးပြည်သူ့ဘဏ္ဍာဘက်ကမိမိတော်ဝင်မိမိတင်တယ်လို့စီမံခံဝဲဝင်ရှိတယ်လို့ဒီလိုစည်းကမ်းဖောက်ပြသုံးဆွဲတာတွေကိုလည်းကျွန်မတို့ပြည်အောင်စုလွှတ်တော်ကြီးကဘာအကြောင်းကြောင့်လဲမှကျွန်တော်တို့လည်းဟုတ်ကဲ့မပြုတင်ပါဘူးရှင်။ကံကောမေဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်ရှင်မင်းလိုင်ကလည်း2009ခုနှစ်နဲ့2012ခုနှစ်အတွင်းမှာစီမံကိန်းရဲ့ခန့်မှန်းတန်ဖိုးကိုချက်ဘီလီယံ290ကျော်အထိနှစ်ဆကျော်တိုးတာနဲ့2012ခုနှစ်ကနေ2018ခုနှစ်ကြာမှာ304ဘီလီယံကျော်အထိပြင်ဆင်ထားတာဟာမသင့်လျော်တဲ့ကိစ္စတွေဖြစ်တယ်လို့ဆွေးနွေးခဲ့ပါတယ်ဒါအပြင်အဆိုပါစီမံကိန်းနဲ့ပတ်သက်လို့တောင်းခံငွေကိုဒေသခံကိုယ်စားလှယ်တအုပ်အနေနဲ့ကန့်ကွက်ကြောင်းနဲ့ပယ်ဖျက်တဲ့ကြောင်းဗပောင်းဆောင်ကစစ်ဆေးသုံးသက်ပြီးမှသာအမှန်တကယ်ရရန်ရှိသူတွေကိုခွင့်ပြုချက်ပေးပြီးစစ်ဆေးထုတ်ပေးဖို့မတမာမှုတွေရှိခဲ့ရင်လည်းထိရောက်စွာအရေးယူတဲ့ကြောင်းဒေါ်ရင်မင်းလိုင်ကအကြံပြုထားပါတယ်။